အဲ့တော့သူနဲ့နော်တိကျနာလေးတွေပြုကြည့်ပါမယ်စိတ်ဝင်စားတယ်ဆိုရင်နားထောင်ကြည့်ပါကဲတားနာမည်ဘယ်လိုကွာစီတူအောင်အသက်ဘယ်လောက်ရှိပြီတော့အသက်20ရှိသွားပြီအခုဒါဘာလို့လုပ်လဲကွာနောက်လောကမလုံးနိုင်ဘူးပါကြီးဟောပဲကျမ်းပိုင်မဟုတ်အခုလောလောဆယ်မင်းနောက်ကအိတ်ကဘာလုပ်တာလဲဒါဘူးလုံးကောက်ဘူးပလုံးကောက်တာပါရောဒါတနေ့ဘယ်လောက်ရတော့ကွာဒါနေ့အဲ့လိုမျိုးပါမိဘကိုရှာပေးရဆိုတပတ်တစ်ခါတော့စုပြီးအမေတို့ကရောင်းပါတယ်မင်းရန်ကုန်မှာအမေတို့ကိုစုပေးရအမေတို့ကရောင်းတာအမေတို့ကစုရောင်းပေးတယ်တပတ်တစ်ခါရောင်းပေးတယ်ဟုတ်ကဲ့တနေ့ဘယ်လောက်ဝင်နေဆိုတာအတိအကျမပြောနိုင်ဘူးပေါ့ဟုတ်လားအတိအကျတော့ပြောနိုင်ဘူးဟုတ်ပြီအမေကရောဘာလုပ်သေးလို့အမေကရီမွန်း9ယောက်နဲ့အခုဆိုင်ရင်မောက်လာလို့အမေကလည်းဆိုင်ရင်မောက်လာလို့9မြောင်းနိုင်ဟုတ်ပြီအမေကလည်းဈေးမရောက်နိုင်တော့ဘူးပေါ့ဟုတ်ပြီကြိုက်ခုအဓိကတားအကြောင်းကိုမေးမှာဟုတ်လားတားဒီမှာအနိကရက်လိုက်မယ်တားခေါင်းတစ်ချမ်းမှာအခွက်ကြီးဖြစ်နေတယ်ဟုတ်လားခေါင်းတစ်ချမ်းအခွက်ကြီးဖြစ်နေတာဘာကြောင့်လဲကွာဟုတ်ဆိုင်ရင်သားတို့အိုင်းကရင်းနေတဲ့ကုန်းဝထုတ်ရတဲ့ကုန်းဝထုတ်ရင်သူပဲရက်ထားတဲ့မိန်းနာငါကြီးဝင်တိုက်တယ်သားတို့ကဆိုင်ကနဲ့ရက်ထားတဲ့မွေလာကားကိုနောက်ကနေဝင်တိုက်ပလိုက်တာအဲ့မှာသားခေါင်းခိုင်းမိသွားတာခေါင်းအုံတော့ဒီပထမတောင်းနေစေအောင်တောင်းနေရနေမဝေးရနေပြီးတော့ဒါတတိယနေလားတတိမေ့နေလားတတိမေ့ပါလားအဲ့တော့ပေါ့ကျန်တဲ့လူတွေကနေပို့ပြရတာပေါ့ဟုတ်ကျန်တဲ့လူပို့ပြီးတော့ဟိုကတော့အုံတော့လူတော့ရောချက်ချင်းခွဲစိတ်ကူတာရတာချက်ချင်းကူတာလိုက်တယ်ဒါမှဆေးမှာဘယ်လောက်ကြာခဲ့တုန်းကွာဆေးမှာတလားနေခဲ့ရတာအမလေးကြာကြီးပါတော့ဒါရအဲ့တော့အခုဒါခေါင်းတစ်ချမ်းကတဲ့အရင်နဲ့ဒါဘိုက်မှာလည်းခွဲစိတ်ထားတာတွေ့တယ်ဟုတ်လားဟုတ်ကဲ့အဲ့လေးပြတ်စမ်းမအောင်မေဒါဘိုက်မှာခွဲစိတ်ထားတယ်ဆိုတာလက်နဲ့ဖိရမှာဘာအဲ့မှာဘာလို့ပြောပြလဲမမကြီးလားမမကြီးကြားဘူးတယ်ကွာအဲ့လိုခွဲစိတ်တဲ့လူကခေါင်းခွန်ကိုအဲ့ထဲမှာဘိုက်မှာခွဲထည့်ထားတယ်လို့ပြောတယ်ဟုတ်လားခွဲထည့်ထားတယ်အဲ့တော့အဲ့ဒါခွဲထည့်ရတဲ့ရည်ရွယ်ချက်ကိုဆရာဝန်တယောက်ကိုမေးကြည့်တာလေမေးကြည့်တော့အဲ့ဒါတဲ့အစင်ပြေတဲ့အခါမှာခေါင်းကိုပြန်ဖာမယ်ပေါ့ကွာအခုခေါင်းရင်နာပြော့ကြီးဖြစ်နေဟာလားအခွန်မပါဘူးနော်ပြော့ကြီးအဲ့ဘက်ခေါင်းအိတ်လို့မရဘူးပေါ့ဟုတ်ကဲ့အဲ့ဘက်ခေါင်းအိတ်လို့တော့ဆင်မျိုးပါအဲ့ခေါင်းခွန်ကိုတဲ့ကိုယ့်ရဲ့ဘိုက်ထဲမှာခွဲပြီးထည့်ထားခြင်းအပြင်သူကမပုတ်မသိုးတော့ဘူးပေါ့နော်တနည်းအားဖြင့်တခြားပိုးမဝင်တော့ဘူးပေါ့ခန္ဓာကိုယ်ကလည်းကိုယ့်ရဲ့ပစ္စည်းဖြစ်တဲ့အတွက်လက်ခံနေပေါ့ကွာသူ့ကိုနှောက်ယှက်မဖြစ်ဘူးပေါ့ဒါအဆင်ပြေတဲ့အချိန်မှာအဲ့ဘက်ကိုပြန်ခွဲပြီးတော့အဲ့ကခုနခေါင်းခွန်ကိုပြန်ထုံမယ်ပြီးရင်ခေါင်းကိုပြန်ဖာပြီးလို့ရတယ်တဲ့ဒီနေ့အချိန်ပါမို့နော်အဲ့ဒါမရတော့တဲ့အချိန်တွေလည်းရှိတယ်ရတဲ့အချိန်တွေလည်းရှိတယ်တဲ့နော်လူတိုင်းမတူဘူးပေါ့ဒီတိုင်းအဆင်ပြေရင်လည်းဒီတိုင်းနော်တက်တန်းစိတ်နေသွားနိုင်တယ်ပေါ့ကွာအဲ့တော့အခုအချိန်နေရဒါကစကားပြောရတာအဆင်ပြေလားစကားပြောရင်ဆိုင်ရင်တိုင်းကတာချာကွဲတော့ရစကားပြောရင်လိတ်ပြောဟိုးဖြစ်မူးတဲ့ပုံစံလို့အဲ့လိုဖြစ်နေတိတ်စကားပြောရတာတိတ်ဆင်မပြေဘူးပေါ့ဟုတ်ကဲ့တခါလေမင်းစကားပြောတာငါကြားရတာဝါတာတာကြီးဟုတ်ဒါဝါတာတာကြီးညာဘက်မြန်လုံးမမြင်ဘူးဟာမျက်လုံးလည်းမမြင်ဘူးဟုတ်ကဲ့ဟာငါအဲ့ဒါမင်းဟောပြောလက်ဆိုမျက်စိတစ်ဖက်ထဲနဲ့အဆင်ပြေသွားနေတာပေါ့ဟုတ်ကဲ့မျက်စိတစ်ဖက်ထဲလှုပ်ရှားနေပေါ့အာယုံကြောတွေမလွတ်တာရှိလိမ့်မယ်ဟုတ်လားယွန်းပါသွားတယ်ကဲအခုကမင်းအခြေအနေကတခြားအလုပ်တွေရောလုပ်နိုင်နေလားတခြားလေးပင်လို့ကုန်းလန့်ကွာလို့တော့ရောဒါဥကွန်အထိန်မရှိရောအုံနောက်ကိုထိန်တယ်ဥကွန်အထိန်မရှိရောဒါလှုပ်ရှားလို့မရဘူးရမ်းမှုမူးစဉ်ခဏတုံးလဲအိမ်နေပြီးမှနိုင်ခွဲတော့နေမှဒါတက်တာပြန်ပြေးလှော်သွားလို့မရဘူးလားဟုတ်ပြေးလို့သွားလို့မရဘူးတနည်းအားဖြင့်ခန္ဓာကိုယ်တိတ်လှုပ်လို့မရဘူးပေါ့လေးပင်နေပါလေဘိုက်ကရှိုးရောင်းနေဆိုမားလို့မရဘူးကဲလို့ဆိုရင်အခုချားဆိုစေနာဝန်ထမ်းတွေနဲ့တားကိုအများသိအောင်မိတ်ဆက်ပေးပါနော်အဲ့တော့အခုကြီးနေတဲ့ဒီဘပြည်သူတွေပေါ့နော်ဓမ္မမို့ရင်မိတ်ဆွေပေါင်းတဲ့နေကိုဘာများပြောကျင်တယ်လဲဘာအကူအညီတောင်းကျင်တယ်လဲပြောကြည့်သမှာဒါစေနာကြီးလို့ရင်စေနာကြီးတို့တနာလို့ရင်ဒါလူရှင်လေးပိုသိကျင်ပါတယ်အဲ့လိုကြောင့်ဒါစုလောင်းပါတယ်ညာတိုင်းပါသားအဲ့တော့ဆရာကလေလိုင်းပေါ်မှာတင်ပေးလိုက်မယ်နော်တားကိုအကြောင်းပြုပြီးတော့ခါကြအလူရှင်တွေပေါ်ခဲ့ရင်လည်းပဲဆရာရဲ့ဖုန်းနံပါတ်ကေပေးရနေနော်သူတို့လှူလိုက်မယ်အဲ့တော့အဲ့ချိန်မှာတားကိုဓာတ်ရိုက်နော်လှူတဲ့ငွေကိုတားကိုအပ်ပေးမယ်ဟုတ်လား
ချက်ချင်းလည်းငယ်အလူရှင်ပေါ်မယ်တွေမပေါ်ဘူးဆိုအာမခံလို့တော့မရဘူးပေါ့နော်သူစင်နာရှိတဲ့လူပေါ်ရင်လည်းပဲတန့်ရမှာပေါ့ဟုတ်လားအေးဟုတ်ပြီသားနော်ဒါပါပဲကဲမင်းအဲ့ကဟိုမိဘပြည်သူတွေကိုလည်းဆူတောင်းပေးလိုက်ပါအောင် ဟုတ်ပါတော့လူရင်လူမှာဘောဘောလူမှာဘောဘောထိုင်ပါကြောင်းမပါဘူးအကုန်လုံးကြောင်းပါချမ်းသာပါလူနာလုံးဝပါစေလို့တောင်းလို့ပို့ပေးတယ် အေးဒါဟုတ်ပြီဟုတ်ကဲ့ ဟုတ်ကဲ့ဗီဒီယိုဖိုင်လေးကတော့ဒီလောက်ပါပဲဆိုတော့ဒီလိုမျိုး line ပေါ်မှာဖြစ်နေတဲ့ဗီဒီယိုလေးတွေကိုစူးစီးပြီးမှကျွန်တော် reaction လုပ်ပြီးမှတင်ပေးတော့မှာဖြစ်ပါတယ်ဆိုတော့ဒီလိုမျိုးဗီဒီယိုလေးတွေကိုကြည့်ချင်တော့ကျွန်တော်ရဲ့ YouTube channel လေးကိုဒီ subscribe လုပ်ပြီးမှ like and subscribe လုပ်ပြီးမှစောင့်မျှော်အားပေးကြဖို့တောင်းဆိုချင်တယ်ဆိုတော့ဒီဗီဒီယိုဖိုင်လေးကတော့ဒီလောက်ပါပဲဒီဗီဒီယိုဖိုင်လေးကိုအစားဆုံးနှာထောင်ကြည့်ရှုပေးတဲ့ပရိသတ်အားလုံးကို